ဟုတ်ကဲ့မင်္ဂလာပါဒီကနေ့မှာတော့ folic acid နဲ့ပတ်သက်ပြီးပြန်လည်မျှဝေပေးမှာကတော့ folic acid ချို့တက်ရင်ဘာတွေဖြစ်နိုင်လဲဘယ်သူတွေဟာပုံမလိုအပ်တယ်လဲပြီးတော့ folic acid ဓာတ်ကျွယ်ဝတဲ့အစာစာနဲ့လူတစ်ယောက်အတွက်နေ့စဉ်လိုအပ်တဲ့အတိုင်းအတာပမာဏများအကြောင်းကိုပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ် folic acid ဟာဗီတာမင် B အုပ်စုဝင်တစ်ခုဖြစ်ပါတယ် B အုပ်စုဝင်ဖြစ်တဲ့ B1 B2 B3 B6 B12 တို့လိုသူဟာလည်းဗီတာမင် B တစ်ခုဖြစ်ပါတယ်ဗီတာမင် B ကိုတွေ့ရှိပြီးနောက်မှာသူနဲ့အတူတကွအလုပ်လုပ်ကြတဲ့ဗီတာမင်တွေဆက်ပြီးတွေ့ရှိကြပါတယ်အတူတကွပူပေါင်းပြီးအလုပ်လုပ်ကြတဲ့ဗီတာမင်တွေဖြစ်တာကြောင့်ခွဲမရပဲ B1 B2 စသဖြင့်အမည်ပေးပြီးဗီတာမင် B အုပ်စုအဖြစ်သတ်မှတ်ခဲ့ကြပါတယ် Folic acid ဟာဗီတာမင် B9 ဖြစ်ပါတယ် Folic acid ဟာအမျိုးသမီးတွေအတွက်အင်မတန်လိုအပ်ပြီးအရေးကြီးတဲ့ဗီတာမင်တစ်ခုဖြစ်ပါတယ်သူဟာရေမှာပျော်ဝင်တဲ့ဗီတာမင်အမျိုးအစားဖြစ်ပါတယ် Folic acid ဟာအမျိုးသမီးတွေအတွက်အရေးကြီးတယ်ဆိုတော့လည်းအမျိုးသားတွေအတွက်လည်းလိုအပ်ပါတယ်လူတိုင်းအသက်အရွယ်မရွေးလိုအပ်တဲ့ဗီတာမင်တစ်ခုဖြစ်ပါတယ်အစားအစာတွေမှာပါတဲ့ folic acid ကိုဥသိမ်းတွေကနေစုပ်ယူပြီးသွေးကတဆင့်အသည်းကိုပို့ပေးပါတယ်ခန္ဓာကိုယ်ဟာ folic acid ကိုအသည်းနဲ့ဆဲတွေထဲမှာတူလောင်ထားပါတယ် folic acid ဟာဆဲတွေရဲ့ DNA ကိုတိစောက်ပေးတဲ့အရေးကြီးတဲ့ဗီတာမင်တစ်ခုလို့ပြောရမှာဖြစ်ပါတယ်သွေးနီဥတွေကိုထုတ်ပေးပြီးသွေးရနေခြင်းကနေကာဝယ်ပေးထားတဲ့အတွက်တန်ဖိုးရှိတဲ့ဗီတာမင်တစ်ခုဖြစ်ပါတယ်ခန္ဓာကိုယ်မှာFolic acid မရှိရင် DNA တွေမတိစောက်နိုင်တယ်လို့သွေးနီဥတွေလည်းတိစောက်နိုင်မှာမဟုတ်ပါဘူး။သွေးနီဥတွေမတိစောက်နိုင်ရင်သွေးပြူတွေများလာပြီးသေဆုံးနိုင်ပါတယ်။ခန္ဓာကိုယ်ဟာ Folic acid စွန့်ထုတ်ခြင်းကိုနီးလနှစ်သွယ်နဲ့ပြုလုပ်ပေးပါတယ်။ပထမနည်းကစီလန်းချောင်းကစွန့်ထုတ်ခြင်းဒုတိယနည်းကတော့သဲရည်ကနေစွန့်ထုတ်ခြင်းလို့ဖြစ်ပါတယ်။သဲရည်ကစွန့်ထုတ်လိုက်တဲ့ Folic acid တွေဟာဥတွေထဲကိုပြန်ရောက်တာမို့ခန္ဓာကိုယ်ကပြန်လဲဆုပ်ယူသွားနိုင်ပါတယ်။ဒါကြောင့် Folic acid ဟာခန္ဓာကိုယ်ထဲမှာကြာနေနိုင်တဲ့ဗီတာမင်တစ်ခုလို့ပြောရမှာပါ။ရိုးသမီးတွေရဲ့ခန္ဓာကိုယ်ဟာ Folic acid ကိုဘာကြောင့်ပိုပြီးလိုအပ်တာပါလဲ။ဒါဟာသိထားတဲ့အချက်တစ်ခုဖြစ်ပါတယ်။လာစဉ်လာတိုင်းဓမ္မတာယာတိသွေးဆုံးရှုံးမှုတွေကြောင့်သွေးအားနည်းခြင်းဖြစ်တတ်ပါတယ်။အမျိုးသမီးတွေသွေးအားနည်းခြင်းဟာတန်တက်ချွတ်တဲ့ခြင်းကြောင့်ဖြစ်တတ်တယ်လို့ Folic acid ဓာတ်ချွတ်တဲ့ခြင်းကြောင့်လည်းသွေးအားနည်းတတ်ပါတယ်။အထူးသဖြင့်ကိုယ်ဝန်ဆောင်မိခင်လောင်တွေသွေးအားမနည်းရအောင်OG တွေကတန်တက်နဲ့ folic acid ဓာတ်ပါတဲ့အားစေးတွေကိုတိုက်ကျွေးကြတာဖြစ်ပါတယ်။ကိုယ်ဝန်ဆောင်မိခင်လောင်းတွေဟာ folic acid ဓာတ်အပြည့်အဝရရှိဖို့လိုအပ်ပါတယ်။အကယ်၍ကိုယ်ဝန်ဆောင်မိခင်တွေဟာ folic acid ဓာတ်ချို့တက်နေမယ်ဆိုရင်တော့မွေးလာတဲ့ကလေးဟာအင်္ဂါမစုံတဲ့ကလေးဖြစ်တတ်ပါတယ်။ဗိုက်ထဲမှာကလေးကသဒေသားဟာအုံနောက်နဲ့အာယုံကြောတွေအားနဲ့ချိုရင်းနေတတ်ပါတယ်။ဒါကြောင့်အမျိုးသမီးတယောက်အိမ်တောင်ပြူပြီးတဲ့နောက်မှာကလေးယူတော့မယ်လို့ဆုံးဖြတ်ထားရင်ကိုမွေးတဲ့ကလေးအင်္ဂါပြည့်စုံအောင်ဉာဏ်ရည်ပြည့်မီအောင်အတွက် folic acid ကျွေဝတဲ့အစားအသောက်တွေကောင်းကောင်းစားပေးဖို့လိုအပ်ပါတယ်။ folic acid ဟာအင်မတန် sensitive ဖြစ်တဲ့ဗီတာမင်တစ်ခုဖြစ်ပါတယ်။ folic acid ဓာတ်ပါတဲ့အစားအစာတွေကိုကြာသိမ်းထားခြင်းအပူပေးပြီးချက်ပြုတ်ခြင်းတို့ဟာ folic acid ဓာတ်ပျက်စီးစေပါတယ်။ဒါကြောင့်အစားအစာတွေကိုတာရှည်အပူပေးပြီးချက်ပြုတ်တဲ့အစားအစာတွေကိုသာစားပြီးလက်ဆက်တဲ့ဟင်းသီးဟင်းရွက်တတိဝလံတွေကိုအစိမ်းမစားကြတဲ့သူတွေဟာ folic acid ချွတ်တက်ကြပါတယ်။အချို့ဥသိမ်းဥမမှာယောဂဖြစ်တတ်ကြသူတွေမှာလည်းအာဟာရဆုပ်ယူခြင်းလုပ်ငန်းစဉ်မှာပြဿနာရှိတဲ့အတွက်ကြောင့် folic acid ချွတ်တက်ကြပါတယ်။နောက်တစ်ခုကတော့အာဟာရဓာတ်ကျွယ်ဝတဲ့အစားအသောက်တွေကိုမစားနိုင်ကြတဲ့အတွက် folic acid ဓာတ်ချွတ်တက်ကြသူဖြစ်ပါတယ်။ဆင်းရဲလွန်းလို့တော့၎င်းအစာရည်သာရှားပါလွန်းလို့တော့၎င်းအာဟာရဓာတ်စုံလင်တဲ့အစားအသောက်တွေကိုမစားရတဲ့အတွက်အခြားသောဗီတာမင်များနဲ့ folic acid ဓာတ်ပါချွတ်တက်ကြသူတွေဖြစ်ပါတယ်။အချို့နာတာရှည်ယောဂကြောင့်ဓာတုဗေဒဆေးများအသုံးပြုခြင်းတွေက folic acid ကိုခန္ဓာကိုယ်ကအသုံးမပြုနိုင်အောင်ဟန်တားတတ်ကြပါတယ်။ဒါအပြင်ကိုယ်ဝန်ဆောင်မိခင်လောင်းတွေမှာလည်းကိုယ်ဝန်ဆောင်နေစဉ်မှာခန္ဓာကိုယ်တွင်းဟော်မုန်းအပြောင်းလဲတွေဖြစ်တတ်ပါတယ်။ estrogen လိုမျိုးသမီးဟော်မုန်းအပြောင်းလဲဖြစ်ခြင်းက folic acid ကိုခန္ဓာကိုယ်ကအသုံးမချနိုင်အောင်ဟန်တားပြန်ပါတယ်။အဲဒီခါမှာခန္ဓာကိုယ်က folic acid ချွတ်တက်ပြီးဗိုက်ထဲကသဒေသားလောင်းကိုတွားပြီးထိခိုက်တတ်ပါတယ်။ folic acid ဓာတ်ချွတ်တက်ပြီးဆိုရင်တော့တိတိသားသားဖြစ်လာတာကသွေးအားနည်းခြင်းဖြစ်ပါတယ်။သွေးအားနည်းခြင်းအကြောင်းရင်း၃မျိုးတွေက folic acid ချွတ်တက်လို့ဖြစ်ရတဲ့သွေးအားနည်းခြင်းဟာသွေးနီဦးအမျိုးအစားပုံမှန်ထက်ကြီးနေတတ်ပါတယ်။ဒါအပြင်အုံနောက်နဲ့အာယုံကြောတွေကိုပါထိခိုက်ပြီးဒေါသကြီးခြင်း၊ရန်လိုခြင်း၊ရန်ဖြစ်ခြင်း၊တတိမေ့လျော်ခြင်းစတဲ့လက္ခဏာတွေလည်းပြတ်တတ်ပါတယ်။အခုဆက်လက်ပြီး folic acid ဓာတ်ကျွယ်ဝတဲ့အစားအစာများကိုဖော်ပြပေးမှာဖြစ်ပါတယ်။တိရစ္ဆာန်တွေရဲ့အသေးထဲမှာ folic acid ဓာတ်အများဆုံးပါဝင်ပါတယ်။ကြက်အသေးဟာ folic acid ဓာတ်အကျွယ်ဝဆုံးအစားအစာဖြစ်ပါတယ်။၄ချိန်100 gram မှာပါတဲ့folic acid ဓာတ်အချိုးအစားကတော့ကြက်အသေးမှာ600 microgram ဝက်အသေးမှာ120 microgram အမဲအသေးမှာ250 microgram နဲ့မတ်ပဲမှာ150 microgram ဘရိုကိုလီမှာ140 microgram ကြက်ဥအနှစ်မှာ50 microgram နဲ့အခြားသောအစားအစာတွေမှာလည်းအနည်းငယ်စီလောက်တော့ပါဝင်ပါတယ်။နောက်ဆုံးအနေနဲ့လူတစ်ယောက်အတွက်နေ့စဉ်လိုအပ်တဲ့ပမာဏကိုဖော်ပြပေးရမယ်ဆိုရင်တော့အရွယ်ရောက်ပြီးသားတာမန်လူတွေမှာ400 microgram လိုအပ်ပြီးတော့ကိုယ်ဝန်ဆောင်မိခင်တွေကတော့600 microgram လိုအပ်ပါတယ်။ကလေးတွေဟာ300 microgram လိုအပ်ပြီးနို့တိုက်မိခင်တွေကတော့
900 microgram လောက်စားပေးရမှာဖြစ်ပါတယ်မိမိတို့အတွက်လိုအပ်တဲ့အတိုင်းအတာပမာဏကိုပြည့်မီအောင်စားသုံးရင်ကျန်းမာသက်ရှိနိုင်ကြပါစေအားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ